မင်္ဂလာညနေခင်ပါခင်ဗျာကျွန်တော်ကတော့အသေးအောင်ကထုတ်ကူဆရာဝန်ကြီးပေါမခဝင်းနိုင်ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကမ္ဘာအသေးအောင်တဝါထိမှန်နေ့ပညာပေးဟောပြောတဲ့အစီအစဉ်မှာကျွန်တော်အနေနဲ့အသေးအောင်တဝါရောဂါကိုပမာဏနဲ့ငါမှာဘယ်လိုမျိုးကာကွယ်ထိန်းချုပ်လို့ရောက်သလားပြောင်းအောင်ကုနိုင်သလားဆိုတဲ့เนาะမိကွန်လေးကိုကျွန်တော်ဖြေကြားခြင်းပါတယ် ဒီနေရာမှာအသေးအောင်တဝါစီဘိုးရထူးခြားခြင်းအနေနဲ့ကတော့စီဘိုးကကျွန်တော်1985လောက်မှာကျွန်တော်စပြီးတော့ဖော်ထုတ်တွေ့ရှိရတယ်ပြောရမယ်ဆိုလို့ရှိရင်သူ့ကိုတွေ့ရှိတဲ့နှစ်က3နှစ်လောက်ပဲကျွန်တော်တို့ရှိသေးတယ်ဒါပေမဲ့စီဘိုးရဲ့တမိုင်းကြောင်းကတော့အရန်ကိုစိတ်ဝင်စားစရာကောင်းပြီးတော့เนาะအပြောင်းအလဲတွေအများကြီးဖြစ်ခဲ့တယ်ကုသမှုစနစ်တွေအပြောင်းအလဲဖြစ်ခဲ့တယ်အခုခါမှကျွန်တော်တို့
အဲ့တော့စီဘူးကဘာကြောင့်ပျောက်သွားတာလဲနော်စီဘူးက virus ပိုးတွေထဲမှာပျောက်အောင်ခုနိုင်တဲ့နော် virus ပိုးတစ်မျိုးလို့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မမားတဲ့အဖြေတစ်ခုဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင် तू က RNA virus ပိုးဖြစ်ပါတယ် RNA virus တွေကခန္ဓာကိုယ်ထဲဝင်တဲ့အခါမှာအသည်းရဲ့ဆဲတွေဝင်ပါတယ်အသည်းရဲ့ဆဲတွေရောက်တဲ့အခါမှာသူတို့ကအသည်းရဲ့ nucleus တွေကိုဝင်လို့မရပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကလူရဲ့ခန္ဓာကိုယ်ကလူရဲ့အသည်းကလူရဲ့ cell က DNA cell ဖြစ်ပါတယ်အဲ့တော့ nucleus ထဲမှာ DNA ရှိတယ်စီဘူးက RNA virus ဖြစ်တဲ့အကြောင်းမလို့ RNA နဲ့ DNA ကပေါင်းစပ်လို့မရပါဘူးဒီနေရာမှာကျွန်တော်တို့ B ဘူးအကြောင်းကိုလည်းပြောမယ်ဆိုရင်တော့ B ဘူးက DNA virus ဖြစ်ပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကလည်း DNA cell တွေဖြစ်ပါတယ်အဲ့ခါမှာ B ဘူးကခန္ဓာကိုယ်ရဲ့ nucleus တွေဝင်သွားပြီးတဲ့အခါမှာ DNA DNA ကြီးပေါင်းပြီးတော့ CCC DNA ဆိုတာဖြစ်သွားတယ်အဲ့ခါမှာ virus ကိုပျောက်အောင်ခုဖို့ကအတော်လေးခက်သွားပါတယ်အဲ့ CCC DNA ကခန္ဓာကိုယ်ရဲ့ပစ္စည်းတစ်ခုလို့ဖြစ်တဲ့အတွက်ကြောင့်မလို့တော့သူ့ကိုတိုက်ထုတ်ဖို့ကခရင်ပြီးတော့သူကနေပြီးတော့ virus တွေကိုအများအားဖြင့်ပွားပြီးတော့ B ဘူးကကုသခဲ့တဲ့ယောဂတစ်ခုဖြစ်သွားပါတယ် C ဘူးကတော့အဲ့ဒါနဲ့မတူပါဘူးသူကခန္ဓာကိုယ်ထဲဝင်သွားတဲ့အခါမှာအသည်းရဲ့ cell တွေ nucleus တွေဝင်လို့မရတဲ့အတွက်ကြောင့်မို့သူက cytoplasm ထဲမှာပဲနေရပါတယ်အဲ့ဒီအခါမှာကျွန်တော်တို့ကဒီ cytoplasm ထဲမှာရှိတဲ့ C ဘူးကိုကျွန်တော်တို့အမြင့်ပြောင်းပြောင်းတော့တိုက်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က C ဘူးကပေါက်ပျောက်နိုင်တဲ့ယောဂတစ်ခုလုံးဝကင်းစင်အောင်ကုသနိုင်တဲ့ယောဂတစ်ခုဖြစ်ပြောပြချင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ C ဘူးကုသမှုစနစ်ကအရန်ကိုအောင်မြင်နေပြီးတော့နော်ကဘာပေါ်မှာ C ဘူးတွေပျောက်သွားအောင်လို့နော် elimination of the viral hepatitis ဆိုပြီးတော့ကျွန်တော်တို့ကမျှော်မှန်းချက်ထားတယ်ပေါ့နော်။အဲ့တော့တကယ်တမ်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အိမ်မက်တွေကအခုခါမှာအကောင့်ထဲပေါ်လာပြီလို့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတဲ့အတွက်ကြောင့်မလို့ C ဘူးကကာကွယ်ဆေးမရှိပါဘူး။ကျွန်တော်တို့မှာကာကွယ်ဆေးမရှိတဲ့ကြောင့်မလို့ကျွန်တော်တို့ကကာကွယ်လို့မရအောင်ဒါပေမဲ့လည်း C ဘူးကိုကျွန်တော်တို့ကကုလို့ရတယ်။ကုလို့ရတဲ့အခါမှာကုသလို့ရှိရင်ကျွန်တော်တို့ပျောက်ကင်းမယ်။ပျောက်ကင်းလို့ရလို့ရှိရင်ကဘာဘဝကနေပြီးတော့ C ဘူးရှိတဲ့လူတွေအကုန်လုံးကကုသနိုင်မယ်ဆိုရင် C ဘူးကကဘာမြေကြီးဘဝကနေပြီးတော့ပျောက်ပြယ်သွားမယ်လို့ကျွန်တော်တို့မျှော်မှန်းထားပြီးတော့ကျွန်တော်တို့ C ဘူးကိုကုသခြင်းဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့ဒီစီဘိုးကုသမှုเนาะဖြစ်စဉ်လေးကိုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကမ္ဘာ့ချမ်းမကြီးညီလာခံကြီးကနေစပြီးပြောလို့ရပါတယ်ကမ္ဘာ့ချမ်းမကြီးညီလာခံကြီးက2010ခုနှစ်မေလမှာကျွန်တော်တို့ကျင်းပတဲ့ကမ္ဘာ့ချမ်းမကြီးညီလာခံကြီးကနေပြီးတော့ကျွန်တော်တို့ရဲ့เนาะဒီစီဘိုးနဲ့ပတ်သက်ပြီးတော့အသက်အောင်သွားယောဂတွေကိုเนาะကမ္ဘာ့ချမ်းမကြီးပြဿနာတွေဖြစ်ကနေပြီးတော့ပပျောက်သွားအောင်လို့လှုပ်ဆောင်ဖို့ဆိုပြီးတော့ဆုံးဖြတ်ချက်ကိုချခဲ့ပါတယ်ဒီခါမှာကမ္ဘာ့ချမ်းမကြီးအဖွဲ့ကြီးကိုသူကနေပြီးတော့เนาะတောင်းဝင်ပြည့်ခဲ့တယ်ဒီကကဘာပေါ်မှာရှိတဲ့အသက်အောင်တဝါယောဂတွေကိုတိုက်ဖြတ်ပါเนาะပျောက်တော့ကျွန်တော်လှုပ်ဆောင်ပါဆိုပြီးတော့ညွန်ကြားချက်တွေပေးခဲ့ပါတယ်ဘာကြောင့်ဒီလိုမျိုးပြောရတာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့เนาะဒီစီဘိုးဖြစ်ပွားမှုနှုန်းတွေတနည်းအားဖြင့်ဆိုလို့ရှိရင်အသက်အောင်တဝါဖြစ်ပွားမှုနှုန်းတွေကကဘာပေါ်မှာတနည်းတစ်ခြားမျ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 ားလာတယ်ပေါ့เนาะအရေးကြီးဆုံးယောဂကြီးသုံးမျိုးဖြစ်တဲ့เนาะငှက်ဖျားတို့เนาะ TB တို့เนาะနောက်ကိုယ်ကကြားတဲ့ယောဂအဲ့ဒီယောဂတွေကဖြစ်ပွားနှုန်းတွေက2015လောက်ကနေပြီးတော့เนาะ2020လောက်အတော်တွေမှာဖြည်းဖြည်းဖြည်းနဲ့ကြဆင်းလာတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့အသက်အောင်သွားယောဂပူးတွေကဖြည်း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 နဲ့များပြီးတော့ဖြစ်ပွားနှုန်းတွေများလာတယ်တေဆုံနှုန်းတွေများလာတဲ့အတွက်ကြောင့်မလို့ဒီအသက်အောင်သွားယောဂကိုလူတွေကစိတ်ဝင်စားလာကြတယ်အဲ့ဒီခါမှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကလည်းဒီယောဂနဲ့ပတ်သက်ပြီးတော့เนาะထိန်းချုပ်ဖို့အတွက်ကိုကျွန်တော်တို့ညွန်ကြားချက်တွေပေးလာခြင်းဖြစ်ပါတယ်အဲ့တော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကကမ္ဘာ့ကျန်းမာရေးညီလာခံကြီးကနေပြီးတော့ညွန်ကြားချက်အတိုင်းသူတို့ကဘာလုပ်တယ်လဲဆိုလို့ရှိရင်ဒီစီဘိုးအသက်အောင်သွားယောဂပူးတွေကုသဖို့အတွက်ကိုဆိုလို့ရှိရင်ဘယ်လိုမျိုး
no, ni nai milo sang amle, belum yo kunyi di pi amle, no, di lo yo kudare ni lan di, no, kai lan di belum yo sway sang sway bi de kajam lo nyong jam le, no, no di kuwa lo di sibo bibo kudare kama, belum yo tu di tenari lo sang bi do lo amle sule, a che di yue bi do, jono lo sang ge ba le, ai kama jono lo na tong ne, set de kunye ma, jono lo global hepatitis forums are to kup che la ba le, ai global what hepatitis forum ani bi do strategy di jono lo cha lai. ချလိုက်ပြီးတဲ့အခါကြာလို့ရှိရင်တကမ္ဘာလုံးမှာရှိတဲ့နိုင်ငံတိုင်းနိုင်ငံတိုင်းအားဒီတဲအောင်တဝါထင်းချိုရေးစီမံချက်တွေလုံးဆောင်အောင်မယ်ဆိုပြီးတော့ညွှန်ကြားချက်တွေပေးပါတယ်။2020ခုနှစ်မှာဆိုလို့ရှိရင်တော့ WHO အနေနဲ့ပြီးတော့ကျွန်တော်တို့အတဲအောင်တဝါစီဘူးကုသတဲ့နော်ဂိုက်လိုင်းတွေကျွန်တော်တို့စပြီးတော့ရေးဆွဲနေပြီဖြစ်ပါတယ်။အဲ့တော့ကျွန်တော်နိုင်ငံကြောင်ပြောရမယ်ဆိုလို့ရှိရင်
ပူပေါင်းပြီးတော့စတဒီတစ်ခုလုပ်တဲ့အခါမှာစာပေးလုပ်တဲ့အခါမှာကျွန်တော်နိုင်ငံမှာစီဘိုးဖြစ်ွားတဲ့နှုန်းကနှစ်သက်သမာ 表给我们弄的来，棉来的卡加罗，你阿妈就那路啊，西部八表也一段股，就那路，喏，你现在还不带的是control အဲ့လိုဆွဲပြီးတော့ထုတ်ပြန်ပြီးတဲ့အခါမှာကျွန်တော်တို့ကဒီအောက်ခြေပေါ့เนาะကျွန်တော်တို့ရဲ့မြို့နယ်တွေเนาะရက်ွက်တွေမှာရှိတဲ့ဆရာဝန်တွေကိုကျွန်တော်တို့ကအပညာပေးတယ်စီဘိုးကူတာဘူးအတွက်ကိုကျွန်တော်တို့ကလမ်းညွှန်မှုတွေပေးတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ guideline ကနည်းနည်းလေးရှုပ်ထွေးတဲ့အတွက်ကြောင့်မဟုတ်လို့2035ခုနှစ်မှာကျွန်တော်တို့ကစင်ပလီဖိုင်း guideline ညနေရက်ွက်ဒီမှာရှိတဲ့เนาะကျွန်တော်တို့ရဲ့အဲအဲ ဘီဘိုးစီဘိုးကုသမှုများနေတဲ့အကြောင်းအရာတွေမှာကျွန်တော်တို့အဓိကเนาะပါဝင်တဲ့เนาะဒီသွေးရနေတဲ့စင်ကုတဲ့အကြောင်းမလို့ဆေးဘလတ်ထရန်စဖျူရှင်ပေါ့เนาะဆေးဘလတ်ထရန်စဖျူရှင်ဆိုလို့ရှိရင်เนาะဒီသွေးတွေကိုသွင်းတော့မယ်ဆိုလို့ရှိလို့ရှိရင်အသက်အရွယ်တော်ဘီဘိုးစီဘိုးတွေကိုတေချာစစ်ဆေးပြီးတော့သွင်းဖို့ဆိုလို့ရှိရင်2009နှစ်ထဲကကျွန်တော်တို့စပြီးတော့လုပ်ခဲ့တယ်ပေါ့เนาะတခါကျွ
kama, jenaru ye di kagwe situ si menjadi mah, jenaru teong tawa kagwe situ le, kagwe si apa doa bida pide dua jam mulu, dah le jenaru ye, no om yumit kulo pialu ya wale. Dari aja kalau jenaru nong sang agunya mah jenaru, no di national survey ni ne teong tawa bibu si bu, no pibuam dong niu jenaru lila le kama jenaru a. No, di bibu pihuan nunga, nengal lu mah cawat ataupun ngaya kanung lawsi de. Si bibu pihuan nunga, nengal lu ngan dia tu mah caw ngaya kanung lawsi de. No, si bibu ni nero, no apa sih mihari, pihne tengah lu, di mall mihari lu jual lu yari. No, mandiri lu, magui lu, tangji lu mah lu, no ngaya kanung lawsi de. Apa sih nera dia lu jono lu magui ne, hakalu, simbi ne lu mah lu, apa sih nera, tiga kanung lawsi de jono lu tu yari mah no. Ayo jono lu tu di dalam lu lagi de, tu dia kama, jono kau nengah ya cini kau di dua kali, kau nengah mah, no si buaya ni dah belau cinta le, ala di jono lu belu kuda amle, belu piaku yang lu amle suvido, jono lu si menjadi jisui biar lu de. Ayo kama jono lu technical working group suri ke, pui di le jono lu pui de, ayo pui dia si buaya lu de, lu bi dia kama jono lu di kagui kuda i pinya piye bo, no yoga siapa i dari mah jono lu, no buah mian lu song nyari, lanjut jadi le jono lu suvi lu kan nyari bo. Di kalau cenderu ye, no suaya ni ne, no komitmen mo, no ala cenderu a di political awareness board, no policy le cenderu cawiri de. Di kalau apa ni stakeholder ali, no policy makeri o
ยงจีมุชิลาวจันนุสีบูสระกูบูรู้อะไรสีบูกูไล่ลุยลุยเชียงสีบูรีพิเศษดูดีอารมณ์เจ้าตัวเมียไอ้ลูกเจ้าตัวอะไรข้าจะลุยลุยเชียงสีบูกูเสมือนนู่นนี่อะไรเจ้าตัวเมียจันนุนั่งเงามาน้องสีบูพี่บ้ามือนนู่นนี่อะไรเจ้าตัวเมียไอ้ลูกมิวจันนุรู้ว่าน้องปัญญาปีบีรอจันนุรู้สองเงี้ยบาร์เลยไอ้ลูกรู้สองเนี่ยด้วยจอมรู้จันนุรู้เอาหมิมัวบาร์เลยสุลุยเชียงจันนุรู้เอ๊ะกาเฟแมนนี่บีรอน้องสีบูกูได้สีมันเจ็ดคู่จันน
ပြင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့เนาะဆေးရုံကြီးရှစ်ရုံမှာကျွန်တော်တို့ဒီစီဘိုးကုတာတဲ့လုပ်ငန်းတွေကိုကျွန်တော်စတင်ပြီးလုပ်ပေးခဲ့ပါတယ်เนาะပထမဆုံးကျွန်တော်တို့ရန်ကုန်မှာရှိတဲ့ဂရင်9အထုကုဆေးရုံကြီးတဲထာနာเนาะမြောက်ကလာပြီးသူဆေးရုံကြီးတဲထာနာမန္တလေးပြီးသူဆေးရုံကြီးတဲထာနာနေပြီးတော့ပြီးသူဆေးရုံကြီးတဲထာနာနောက်ဝေးပါကေထာနာเนาะကျွန်တော်တို့စီဘိုးတစ်ခုလ
ကျွန်တော်တို့မိုနိုအင်ဖက်ရှင်လို့ခေါ်တဲ့စီဘိုးတမျိုးတည်းကူးစက်မှုအတွက်ကိုကျွန်တော်တို့ကုသမှုကလူရေထောင်းနေရာလောက်ကျွန်တော်တို့ကုပေးနိုင်တယ်เนาะကိုယ်အင်ဖက်ရှင်လို့ခေါ်တဲ့စီဘိုးနဲ့ HIV နဲ့တွဲပြီးတော့ဖြစ်တဲ့သူတွေကုသလက်ခါမှာလူရေရှေ့ရလောက်ကိုကျွန်တော်တို့ကုသနိုင်ပါတယ်အားလုံးပေါင်းကျွန်တော်တို့လူနှစ်ထောင်လောက်ကိုပထမဆုံးအနေနဲ့ကျွန်တော်ကွစ်စတက်ပရိုဂရမ်ဆိုပြီးတော့ကျွန်တော်တို့စပြီးတော့เนาะကုသပါဒီခါမှာကျွန်တော်တို့ရဲ့မိဖက် ဖွဲ့စည်းတွေဖြစ်တဲ့เนาะကျွန်တော်တို့WHO ရှိတယ်เนาะချိုင်းဆိုတာเนาะကလင်တန်ဟဲလ်အနီရှီယေတစ်ဟဲလ်အက်ဆက်အနီရှီယေတစ်ဆိုတဲ့ဖွဲ့ရှိတယ်เนาะကျွန်တော်တို့ MSF ဆိုတာရှိတယ်ဘာနက်ဆိုတာရှိတယ်เนาะတခြား NGO တွေအများကြီးပဲကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်တို့ပါဝင်လုဆောင်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့ရဲ့အောင်မြင်မှုကဘယ်လိုဖြစ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့လူ
ပြီးဆုံးတဲ့လူပေါင်းက1900ရာလောက်ရှိတယ်အဲ့ဒီထဲမှာမှာလူပေါင်း1500ရာလောက်ကကျွန်တော်တို့စီဘိုးလုံးဝကင်းစင်သွားတယ်ပေါ့နော်အဲ့တော့စီဘိုးကင်းစင်နေကင်းစင်ဆိုတာကတော့ကျွန်တော်တို့ကစီဘိုးကုသပြီးတော့300ကျော်မှာတွေးကိုတစ်ခေါက်ပြန်စစ်တယ်အဲ့ဒီခါမှာတွေးထဲမှာစီဘိုးမရှိတော့ဘူးကျွန်တော်တို့ဖာရယ်လောက်ကနက်ဂရစ်ဖြစ်သွားတယ်ကျွန်တော်တို့ခေါ်တော့ လူတရာကူတဲ့အခါမှာ90%မှာနှစ်200ကျွန်တော်တို့ပျောက်ကင်းအောင်ကုပတာပေးနိုင်တယ်အဲ့တော့ကျွန်တော်တို့ကုတာတဲ့ဆေးကတော့အခုကျွန်တော်တို့တင်ပြထားသလိုပဲအဓိကကတော့ဆေးနှစ်မျိုးနဲ့ပဲကျွန်တော်တို့ကုတယ်နော်ဆူပါစပီရီယာဆိုတဲ့ဆေးနဲ့ဒက်ကလာတာစပီရီယာဆိုတဲ့ဆေးကိုကျွန်တော်တို့သုံးပြီးတော့ကုတယ်နော်ဒီဇီဖန်ကွန်မြူနီယာထုတ်တဲ့အဲဆေးတွေထဲမှာလည်းဒီဆေးတွေကပါပါတယ်အဲဆေးတွေကိုကျွ
ထားပါတယ်အဲ့တော့ခက်ခဲတဲ့လူနာတွေကိုအသေးဆောင်နေရှိကိုကုဖို့အတွက်စီလွတ်မယ်เนาะရိုးရှင်းတဲ့လူနာတွေကိုကျွန်တော်တို့ကညာဒီမိသားစုဆရာဝန်တွေเนาะအထွေထွေထူးထူးဆရာဝန်တွေเนาะတမားတော်တွေရနေပြီးတော့ကျွန်တော်ကုတာတဲ့အခါမှာကျွန်တော်တို့ကအောင်မြင်မှုရရှိတာကိုတွေးရှိရပါတယ်အဲ့တော့မြန်မာနိုင်ငံရဲ့အထက်အောင်တော်ဝထင်းချုပ်ရေးစီမံချက်ကเนาะကျွန်တော်တို့ကတစ်နှစ်စဉ်နှစ်စဉ်တိုးချဲ့လာတဲ့အခါမှာအခုခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့မော်လမြိုင်ကိုလည်းကျွန်တော်တို့ရောက်ရှိနေပါပြီမြစ်ကြီးနားကိုလည်းရောက်ရှိနေပါပြီကျွန်တော်တောင်ကြီးတို့လာရှိုးတို့မကွေးတို့အဲ့နေရာတွေမှာလည်းကျွန်တော်တို့ရဲ့เนาะနိုင်ငံတော်ရဲ့เนาะအစိုးရဆေးရုံကြီးတွေမှာအထက်အောင်တော်ကုသရေးဌာနတွေကျွန်တော်တို့ဖွဲ့စည်းပြီးတဲ့အခါမှာเนาะအခမဲ့ကုသပေးလေးရှိပါတယ်ဒီခါမှာဆေးတခုတည်းလာကျွန်တော်တို့အခမဲ့ပေးတာမဟုတ်ပါဘူးကုသတဲ့ဈေးကပါကျွန်တော်တို့အခမဲ့ပေးပါတယ်စီဘိုးစစ်ဆေးတဲ့အခါမှာစီဘိုးကောင်ကြီးစစ်ဆေးတဲ့အခါမှာเนาะစီဘိုးစစ်ဆေးတဲ့အခါမှာလိုအပ်တဲ့ ultrasound လုပ်တာတို့เนาะသွေးစစ်တာတို့เนาะစီဘိုးကုသပြီးလို့ပျောက်ကင်းတဲ့အခါမှာလိုအပ်တဲ့เนาะဒီပိုးကောင်ကြီးပြန်စစ်တာတို့အားလုံးကိုကျွန်တော်တို့ကเนาะအခမဲ့ကုသပေးပြီးတော့ဟောလောလှုပ်ဆောင်ပေးလေးရှိပါတယ်ဒီခါမှာနိုင်ငံတော်ရဲ့အဲကျေးဇူးကိုကျွန်တော်တို့ကအထူးသတိပြုပြီးတဲ့အခါမှာကျွန်တော်တို့နိုင်ငံမှာเนาะအခက်အခဲတွေကျွန်တော်တို့ရှိတယ်เนาะဒါပေမဲ့လည်းနိုင်ငံတော်ကနေပြီးတော့ဒီအထက်အောင်တော်ကစီဘိုးကုသရေးစီမံချက်ကိုเนาะကုန်ကြခံပြီးတော့ကျွန်တော်တို့ပြည်သူပြည်သားတွေအတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ကုသပေးခြင်းဖြစ်ပါတယ်เนาะကျွန်တော်တို့ကအောင်မြင်တဲ့ကုထုံတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့ရန်ကိုရိုးရှင်းတဲ့ကုထုံနဲ့ကျွန်တော်တို့အောင်မြင်အောင်ကုသနိုင်ပြီဖြစ်ပါတယ်ဒီနေရာမှာစီပိုးကကာကွယ်ဆေးရုံဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကုသရေးအရေးကြီးပါတယ်အဲ့တော့အခုနောက်ပိုင်းမှာကျွန်တော်တို့က test entry ပေါ့เนาะ test entry ဆိုတာစီပိုးကစစ်ဆေးမှာကျွန်တော်တို့ကသိမယ်စစ်ဆေးလို့သိပြီဆိုလို့ရှိရင်ပြောင်းအောင်ကုရမယ်ပြောင်းအောင်ကုဖို့အတွက်ကိုကျွန်တော်တို့က
no, ตอกซีเวลูเมตอกซีโอเนโซตุงลาตอกเมลูอัยฉอกลาตอกเมไอ้ลูตอกชินาภิญโยการิยะเปี่ยวอังกุตานไหนมาเลยถ้าไม่ตะคู่รอชื่อเลยปอเนาะโยกาเปี่ยวลูอะเต้ไม่ฉอกดอกล่ะแคนเซอร์ไม่ผิดดอกล่ะเนาะทีเนี่ยมาลูดิอ่ำมานี่ล่ะดิตะคู่จนเราเปี่ยวขึ้นมาเลยซีบูเปี่ยวเลยสุดาจนเราอ่ะเอซีวีอาร์เอ็นเอไวรัสลุกขอเลยปูก่องยิงเปี่ยวตัวจริงဖြစ်ပါတယ် အဲ့တော့မကြာခဏမကြာခဏကျွန်တော်တို့ရှိမှာဆရာရဲ့ခုလိုက်တယ်ပျောက်သွားပြီလို့ပြောတယ်เนาะပျံပြီးတော့ပေါ်လာတယ်ပျံပြီးတော့ပေါ်လာတယ်ဆိုပြီးတော့ကျွန်တော်တို့ခဏခဏလာပြီးတော့เนาะပျောလေးရှိပါတယ်အမှန်ကတော့ NDA ACV ပေါ်ဖြစ်ဖြစ်ခြင်းဖြစ်ပါတယ်အဲ့စီဘေးအာရ်အန်အေအပေါ်နက်ဂတိဗ်ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့စီဘိုးပျောက်ပါပြီဒါပေမဲ့ NDA ACV ကတော့တသက်လုံးပေါ်စတစ်ဖြစ်နေမယ်ဆိုတာလေးကိုသူပြောခြင်းပါတယ် ဒါဆိုဆိုစီစီကုမှုဆိုဆိုစီရှာပေမဲ့ဆိုဆိုစီကုမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်အောင်မြင်မှုရနိုင်လို့များပါတယ်အသေးမချောက်သေးတဲ့သူကတော့စီပိုးပြောင်းကုပြီဆိုရင်တော့အသေးကင်ဆာလုံးဝမဖြစ်တော့ဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်အသေးချောက်ပြီးသားလူကတော့ကျွန်တော်တို့စီပိုးပျောက်သွားတဲ့ဆိုတဲ့တန်အောင်เนาะအသေးကင်ဆာဖြစ်နိုင်တဲ့အတွက်ကြောင့်မလို့เนาะအများအားဖြင့်ကျွန်တော်တို့ကဆစ်ဆေးပ
Ado jenaru pelajin agaro, no sibua kuda lekure, pelajin nung miare, kure siri ale jenswan ni siri pelabi, side effect jenere, aniye si nere jenaru kuda lekure, pelajin nung miare, dahbi mele sozo sisi kubo lekure sura jangli jenar timbajin pelabi. Ado jenaru ye mianing amaro teong tawa kuda isi menjadi jenaru sabio lek ni babi, nisin nisin le tpbbi ne tuce bio lek sang ni babi, jenaru awmi mule yasi ni babi, dahbi mele. Jenaru nengah mah, lu ye tidak sama lidan alungu, piao kau yang kubu dua kalau jenaru mah keke siwa. Padahal lain suruh nengah noy bajen kuda le kama, no alungu jenaru kubu ibu keke si dua jam mulu. Dudia di sini ni jenaru sejnya api kuda musan ni suruh jenaru tumbuh le siwa. Jenaru ye keringa tuku siungi mah suruh si no jenaru di sibu siriu, no api mah jauh ni siri de, no si tidak tada piao kau ni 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 mulu sang lebih le si de. Nah, si bo kuda lekah mal, lu ada sisi muriu le, pihama sisi de, tuh ni de, tuh walau tetap lu bo, no, jono lu cina miro, no, di zino tetap tetap ni, jono lu kuda bi le si bar, di kama, kama kuda bi le sini le si de, zihmi abi kuda bi le sini le si de, no, di lu sini di dejam hulu, tu cudo dua dua ya, no, kama sini di mana tensi biro, masau naik musuh lu sini, zihmi abi sini kuda miro, amian zon kuda ni ni sura jang le, timbaja mal eh, jono lu ya zihmi abi sini dia le, no, lon, kamu ne Nah, ni sendiri tu, tu mungkin jenaruh kuliah dua jam hulu, jenaruh di sibuk kita lekah mah, no, yau dia kuliah sih, kuzen agalau di, pelakui mungkin nong sila ko jenaruh dia apa le, no, tadi aja ni garo, jenaruh ye, no, sibuk kita mungkin ni deh mah, no, asuhya kita le tanari mah, mukuda aje mu, api kita le tanari mah, private hospital le mah, kuzen le suluh suluh sih le, jenaruh private hospital le mah le, kandung siri, kandung nilai ni tu tu mido, no, kandung, amian kandung pelakui yang kuzen ni nilai ni le, kuda bi le siwa le. Ayo, mana yang ayah sibuk, tinjau ye, tinjau muka jangan belajar ni solusi, no, kami kuda sini leci de, sehingga abis ni leci de, no, di suaya siung ni mungkin ni, pihak si gan ini malay, no, wajib aku ni dulu di leci de, no, jenaruh tuar ponjang a decentralized pon, no, jenaruh abu sema, adanya siung ni ayuh kuah melu mahu, jenaruh, no, pihne time masih de, tamaror ya le jenaruh kulu ya re, no, no, jijak kue di, no, muneh di masih de, no, tuiru yoga Kusiawin ni ale, kulu ya le, ni tahap yang lu cunoru a, no penyari u pucah biri, lenyun jadi biri, kai lain ni biri, lu ada jenjan ni ule cunoru a, macam kena pilih siapa le, cunoru tuah ini perlu public health approach ni tuah kami, elu public health approach tuah le kama, no, dulu alu ga, no, si bujang, no, si puja mesi bene, no, alu elu ne, no, kuda biri kama, no, pelakuan kami, pelakuan walu cing, cing cing macam cunoru nengah ni biro, no, si buri, no, ni pelakon. Pada orang lulus orang ni mesti lulus jenaruh mula ni malay. Ada kebaca macam ini pergi ke arah. Tapi orang tuan ni guna mah, no di atau orang tuan ni pada biro.
အဲ့တဲ့အောင်တော့ကကုဆဲမှုနှုံးနေရာကိုးတရားကလောချော့ချောင်းသူကစီမံချက်လုပ်ပေးထားတယ်အဲ့တဲ့အောင်တော့ကတွေကြောင့်တေဆိုးမှုနှုံးနေရာ 65 Zifam, caring for well-being.